ဒီရက်ဒီရွာမှာကျမတို့ဌာနေတွေနဲ့ဝေးလာတဲ့ကာလမှာပြန်ပြီးတော့သတိရနေတဲ့မြို့ကလေးတစ်မြို့အကြောင်းသုံးဖုံမြို့ကြီးတစ်မြို့အကြောင်းတမိုင်းဝင်မြို့ကြီးတစ်မြို့အကြောင်းကိုဖော်ပြချင်ပါတယ်နေကင်းပွဲလည်းဖြစ်နေတဲ့အတွက်ကြောင့်မလို့ဒီလိုသချင်းမြို့ဟာဒီလိုကာလမှာပုံပြီးလဲလျောညီတွေရှိမယ်လို့ကျမယူဆလို့ပါကျမဆိုပြမဲ့သချင်းရဲ့နာမည်ကတော့စီတော်ကြီးတဲ့ရှင်ကျမတို့နိုင်ငံကစီတော်တန်လေးကြာပြီးတော့စိတ်နှလုံးချမ်းသာပါသေးတော့လို့ဒီသချင်းကိုကျမရွေးပါတယ်ကက
ကရာရွှေစီရေးဆိုပြန်လဲအိမတန်းမှကြီးကျယ်ခဏပြီလေလို့တိုက်ကြီးစကားတိုက်ငယ်ကြားလာကိုရှင်ရွှေဘောကြီးရန်မြို့တော်ဟဲ့ကျမကွန်ပျူတာဝိုင်းလေးနဲ့တော့ဒီဆိုင်လေးဝိုင်းနေနဲ့တီးရတဲ့သခြင်းလေးကိုကျမရှင်းတော့ဆိုးပြလိုက်တာပေါ့နော်။နောင်နောင်တစ်ချိန်လေးတော့နည်းနည်းပြောစရာကောင်းတဲ့ခြေလေးဆိုလို့ရပါ့။အခုတော့ကျမဘဝသခြင်းလေးတို့ထပ်ဆိုပြမယ်။ကျေနပ်ပါလားရှင်။ဘဝသခြင်းလေးတို့ပဲထပ်ပြီးတော့ဆိုပြပါမယ်။ကျမကြိုက်တဲ့သခြင်းလေးပေါ့နော်။အဲကျမကြိုက်တယ်ဆိုရှင်တို့လည်းကြိုက်မှာပါ။အခုဆိုပြမှာကတော့ကျမတို့တွေတယောက်တယောက်ချင်းချင်းခင်ရတဲ့အချင်းတွေတော့နည်းနည်းကွာပါတယ်။သားသမီးနဲ့မိဘတို့ရဲ့ချင်းချင်းကိုဖွဲ့ထားတဲ့ချင်းလေးတို့ကိုပဲဆိုပြညင်ပါတယ်ရှင်။အဲ့ချင်းလေးကကျမတပြားခေတုန်းကနာမည်ကြီးခဲ့တာပေါ့နော်။တချင်းရဲ့နာမည်ကတော့တီရာရည်စင်လို့ခေါ်ပါတယ်ရှင်။နားစင်ကြည့်ပါ
election. Dr. Chomian would like to give Dr. Mamae something in return. Thank you, Dr. Mamae. If you would. Thank you very much, Mama. This is a very proud day for us in Sydney. The Burmese community of Sydney wholeheartedly say thank you to you. I know very recently her health was not very good. Despite of her health, she did all the way to Sydney to entertain us. Thank you for gracing us. Thank you.